အားလုံးပဲမင်္ဂလာပါခင်ဗျာ UK Match Day ရဲ့ Facebook နဲ့ YouTube Channel တွေကနေကြိုဆိုပါတယ်ဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့အင်္ဂလန်ဘောလုံးဖွဲ့ချုပ် FA ကတော့ဒီနေ့ရာသီအဖွင့် Community တိုင်းလူပွဲမှာလီဗာပူးအသင်းနဲ့ပြိုင်ဘက်အသင်းက Championship ကကလပ်အသင်းဖြစ်လာပွဲရှိတယ်လို့ British Media တွေမှာဖော်ပြနေပါတယ်ပုံမှန်တိုင်းတော့အင်္ဂလန် Premier League က Champion နဲ့ FA Cup ပြိုင်ပွဲမှာ Champion ဖြစ်တဲ့အသင်းကရာသီအဖွင့်ပြိုင်ပွဲဖြစ်တဲ့ Community တိုင်းလူပွဲကိုရှင်ပြိုင်ရတာပါဒါပေမဲ့ဒီနေ့ရာသီတွင် FA Cup Semi-final ကို Arsenal, Chelsea, Manchester United နဲ့ Manchester City တို့လိုအသင်းတွေတက်ရောက်ထားပြီး Manchester မြို့ကန်ကလပ်တွေကဥရောပပြိုင်ပွဲမှာခရီးဆက်ဖို့အခြေအနေရှိနေတာကြောင့်တကယ်လို့ FA Cup Champion ဖြစ်သွားခဲ့ရင် Community တိုင်းလူပွဲကိုကစားရဖို့ခက်ခဲသွားမဲ့အနေအထားမျိုးရှိလာတာပါအင်္ဂလန်ဘောလုံးပွဲချုပ် FA ကတော့ဒီနေ့ရာသီ Community တိုင်းလူပွဲမှာ Premier League Champion လီဗာပူးအနေနဲ့ FA Cup Champion နဲ့ကန်ဖို့အဆင်မပြေဖြစ်ခဲ့ပါက Championship က Champion ဖြစ်လာမဲ့အသင်းနဲ့ကစားရပွဲရှိကြောင်း Britain ထုတ် Time သတင်းစာမှာဖော်ပြထားတာလည်းဖြစ်ပါတယ်Real Madrid အသင်းကတော့လာမယ့်ရာသီမှာပြင်ဆင်မှုတွေကိုများစွာပြုလုပ်သွားမယ်လို့ဆိုပါတယ်စပိန်ထုတ်မာကာသတင်းစာရဲ့ဖော်ပြချက်အရ2021ခုနှစ်မှာ Real ကအကြီးစားပြင်ဆင်မှုတွေကိုပြုလုပ်ဖို့ပြင်ဆင်နေပြီးပြင်သစ်ရဲ့နာမည်ကျော်ကစားသမားတွေကိုခေါ်ယူဖို့ကြိုးပမ်းနေတယ်လို့ဆိုတာပါReal Madrid ဘက်က PSG ရဲ့လူငယ်တိုက်စစ်မှု Kylian Mbappe ကိုယူရိုတန်း250အထိသုံးပြီးခေါ်ယူဖို့ကြိုးပမ်းသွားပွဲရှိသလိုRams အသင်းရဲ့လူငယ်ကွင်းလက်ကစားမှာခမာဗန်ဂိုကိုလည်းပေါင်တန်း80အထိသုံးသွားဖို့စီစဉ်နေတယ်လို့ဆိုတာပါတခါဘာစီလိုနာအသင်းကလည်းမြို့ကန်ပြိုင်ဘက်အက်စပန်ယိုကိုတကိုးကိုမရှိနဲ့နိုင်ခဲ့တဲ့လာလီဂါပွဲတွင်လူးီစ် Suarez တလုံးနဲ့တော့အနိုင်ကိုသွင်းခဲ့ပါတယ်အဲ့ဒီပွဲမှာအကျိတ်နဲ့ကစားခဲ့ပြီးတစ်ဖက်နဲ့တစ်ဖက်တယောက်စီထုတ်ခံခဲ့ရတာပါဘာစီလိုနာကတော့နိုင်ပွဲကြောင့် Real Madrid ကိုဖိအားပေးဖို့မျှော်လင့်ချက်တွေရှိနေသေးပေမဲ့ဘာစီလိုနာရဲ့မြို့ကန်ပြိုင်ဘက်အက်စပန်ယိုအသင်းကတော့ရမှတ်24မှတ်နဲ့လာလီဂါပြိုင်ပွဲကနေတန်းဆင်းသွားခဲ့ရပြီဖြစ်ပါတယ်ပြင်သစ်ကလပ်မိုနာကိုအသင်းရဲ့တိုက်စစ်မှုဘန်နီယာတာကတော့ကလပ်အသင်းကနေထွက်ခွာဖို့ကြိုးပမ်းနေပေမဲ့နီးပြဖြစ်သူမိုရီနိုကတော့သူ့ကိုလုံးဝရောင်းချသွားမှာမဟုတ်ဘူးလို့ဆိုလိုက်ပါတယ်29နှစ်အရွယ်ရှိတဲ့ပြင်သစ်တိုက်စစ်မှုကိုတော့ပရီးမီယာလိကလီဗာပူးအာဆနယ်နဲ့မန်ချက်စတာယူနိုက်တက်အသင်းတွေကခေါ်ယူဖို့ကြိုးပမ်းမှုတွေရှိတယ်လို့သတင်းတွေမှာဖော်ပြထားပေမဲ့မိုနာကိုအသင်းကတော့သူတို့ရဲ့တိုက်စစ်မှုတွေပေါင်တန်း80ထိဈေးသတ်မှတ်ထားတယ်လို့ဆိုတာပါဒါပေမဲ့ကလပ်သင်းဘက်ကသူ့ကိုရောင်းထုတ်ဖို့အစီအစဉ်မရှိသလိုကစားမကတော့အသင်းကထွက်ခွာဖို့ကကြိုးပမ်းနေတယ်လို့ပြင်သစ်မီဒီယာတွေမှာဖော်ပြနေတာလည်းဖြစ်ပါတယ်Manchester City အသင်းရဲ့စပိန်လူငယ်ကစားမ Eric Garcia ကတော့သူ့ရဲ့ကလပ်ဟောင်းဘာစီလိုနာကိုပြန်ဖို့ညှင်းဆိုပြီး Man City မှာဆက်နေဖို့ဆုံးဖြတ်လိုက်ပြီလို့ဆိုပါတယ်19နှစ်အရွယ်ရှိတဲ့ Garcia ဟာ La Masia Academy ကနေထွက်ပေါ်လာခဲ့တဲ့ကစားမတစ်ယောက်ဖြစ်ပြီးဖတ် Guardiola လက်ထက်မှာခြေစွမ်းပြကစားခွင့်ရသူလည်းဖြစ်ပါတယ်သူ့ကိုဘာစီလိုနာအသင်းကလောက်ခလစာ3ဆထိတိုးပြီးကက်တလန်ကိုပြန်ခေါ်ဖို့ကြိုးပမ်းနေပေမဲ့Eric Garcia ကအဲ့ဒီကမ်းလှမ်းမှုကိုညှင်းဆိုပယ်ချခဲ့ပြီးနောက် Man City နဲ့9နှစ်စာချုပ်ချုပ်ဆိုဖို့တက်တန်းတိုးတော့မယ်လို့ဆိုတာပါMan City ရဲ့ကွင်းလက်ကစားမ Kevin De Bruyne ကတော့လာလီဂါထိပ်သီးကလပ် Real Madrid နဲ့ထွက်ပေါ်နေတဲ့သတင်းတွေကိုသူ့ရဲ့ agent ဖြစ်သူကိုယ်တိုင်ကညှင်းဆန်ပယ်ချလိုက်ပါတယ်28နှစ်အရွယ်ရှိတဲ့ Kevin De Bruyne ဟာဒီနေ့ရာသီတွင်အကောင်းဆုံးခြေစွမ်းပြကစားနေသူဖြစ်ပြီးတကယ်လို့ဥရောပပြိုင်ပွဲမှာ Manchester City ပယ်ခံခဲ့ရပါကသူ့အနေနဲ့ထွက်ခွာပွဲရှိတယ်လို့ဖော်ပြထားတာပါဒါပေမဲ့ Kevin De Bruyne ရဲ့ agent ဖြစ်သူကတော့ Real Madrid ကိုသူ့ရဲ့ကစားမကပြောင်းရွှေ့သွားမှာမဟုတ်သလိုဒီကလပ်အသင်းမှာပဲဆက်ကစားဖို့စီစဉ်နေကြောင်းနဲ့ဒီမှာပဲပျော်ရွှင်နေတယ်လို့ပြောင်းရွှေ့သတင်းတွေကိုညှင်းဆိုပယ်ချခဲ့တာလည်းဖြစ်ပါတယ်United ကခေါ်ယူဖို့ကြိုးပမ်းနေတဲ့ Aston Villa ရဲ့ကွင်းလက်ကစားမ Jack Grealish ရဲ့ agent ဖြစ်သူကတော့ Manchester United က Villa တောင်းဆိုထားတဲ့ပြောင်းရွှေ့ကြေးကိုပေးဖို့လို့မရှိသေးဘူးလို့ဆိုပါတယ် Aston Villa အသင်းကတော့သူတို့ရဲ့ကွင်းလက်ကစားမကိုပေါင်တန်း80လောက်ထိဈေးသတ်မှတ်ထားတာပါ Manchester United အသင်းကပေါင်တန်း60လောက်နဲ့အရခေါ်ယူဖို့ကြိုးပမ်းမှုတွေပြုလုပ်နေတယ်လို့ agent ဖြစ်သူကဆိုထားပေမဲ့ Aston Villa ဘက်ကလက်မခံဘဲပယ်ချခဲ့တယ်လို့ဆိုတာပါ Grealish ကိုတော့ Manchester United အပြင် Manchester City နဲ့Newcastle အသင်းတွေကခေါ်ယူဖို့ကြိုးပမ်းနေပေမဲ့ကစားသမားကိုယ်တိုင်က Manchester United ကိုပြောင်းရွှေ့ပွဲရှိနေကြောင်း Britain Media တွေမှာဖော်ပြနေတာလည်းဖြစ်ပါတယ်United ရဲ့ကွင်းလက်ကစားမဖော်ဘာကလည်း2021ခုနှစ်မှာကုန်ဆုံးတော့မဲ့သူ့ရဲ့စာချုပ်အတွက်စာချုပ်သစ်ချုပ်ဆိုဖို့ဆွေးနွေးနေတယ်လို့ဆိုပါတယ် United ရဲ့တာဝန်ရှိသူတွေကပေါ့ဘာရဲ့ agent ဖြစ်သူ Mino Raiola နဲ့ဆွေးနွေးမှုတွေစတင်ပြုလုပ်နေတယ်လို့ဆိုတာပါပေါ့ဘာကိုတော့ Real Madrid ကခေါ်ယူဖို့ကြိုးပမ်းနေပေမဲ့ကစားမကဆိုရှာရဲ့အသင်းမှာခြေစွမ်းပြနေလို့ဒီအသင်းမှာပဲရေရှည်ဆက်ကစားသွားပွဲရှိတယ်လို့ဆိုတာပါဖော်ဘာကတော့ Manchester United အသင်းမှာတပတ်ကိုလောက်ခပေါင်2,900,000ထိရရှိနေတာဖြစ်ပြီးတကယ်လို့စာချုပ်သစ်ချုပ်ဆိုနိုင်ခဲ့ပါကတပတ်ပေါင်3,000,000ခွဲထိရယူလိုတယ်လို့ဆိုပါတယ်
လီဗာပူးအသင်းကလည်းသူတို့ရဲ့ကွင်းလယ်ကစားမဟောင်းဖီလစ်ကော်တင်ညိုကိုပြန်လည်ခေါ်ယူဖို့ရှိနေပါတယ်။ Daily Express မှာဖော်ပြချက်အရဘာစီလိုနာကနေထွက်ခွာဖို့ပြင်ဆင်နေတဲ့ဘရာဇီးကွင်းလယ်ကစားမကိုတော့သူ့ရဲ့ကလပ်ဟောင်းကပြန်လည်ခေါ်ယူဖို့ကြိုးပမ်းနေသလိုအငှားစာချုပ်နဲ့ခေါ်မလားအပြီးသက်ခေါ်မလားဆိုတာကိုတော့ကော်တင်ညိုရဲ့အေဂျင့်ဖြစ်သူကစဉ်းစားနေစေဖြစ်ကြောင်းနဲ့ဘာစီလိုနာနဲ့ဆွေးနွေးမှုတွေပြုလုပ်သွားဖို့ရှိတယ်လို့ဆိုတာပါ။ စီးတီရဲ့ထိပ်သီးကလပ်ဂျူဗန်တက်စ်ကလည်းချယ်ဆီရဲ့ကွင်းလယ်လူဂျော်ဂျင်ညိုကိုခေါ်ယူနိုင်ဖို့ကစားမ2ယောက်အလိုက်ပေးပြီးကန်လန်မှုပြုလိုက်ပါတယ်။28နှစ်အရွယ်ရှိတဲ့အီတလီလက်ဝဲစင်ကွင်းလယ်ကစားမကိုတော့နီးပြမိုရီစီယိုဆာရီကပြန်လည်လက်တွဲဖို့အလိုရှိနေတာဖြစ်ပြီးဂျူဗန်တက်စ်ရဲ့ကွင်းလယ်လူအာရွန်ရမ်ဆေးအပါအဝင်အခြားကစားမတစ်ယောက်နဲ့အလိုက်ပေးဖို့ကန်လန်ထားတာပါ။ချယ်ဆီဘက်ကသူတို့ရဲ့ကွင်းလယ်ကစားမကိုတော့ယူရို65သန်းထိဈေးသက်မှတ်ထားသလိုဂျူဗန်တက်စ်ဘက်ကတော့ပြောင်းရွှေ့ကြေးထက်အာရွန်ရမ်ဆေးနဲ့တောင်မန်ကစားမတွေဖြစ်ကြတဲ့ဒေါက်ကလတ်ကော့စတာနဲ့ဘန်နာဒက်စကီတို့တဲကတူဦးနဲ့လိုက်ပေးပြီးကန်လန်ဖို့ချိုးပန်းလာတာလည်းဖြစ်ပါတယ်။အင်တာမီလန်အသင်းကလည်းချယ်ဆီရဲ့တိုက်စစ်မှုအိုလီဗီယာဂျရူးကိုခေါ်ယူခြင်းနေဆဲဖြစ်တယ်လို့ဆိုပါတယ်။ချယ်ဆီနည်းပြဟောင်းကွန်တေကတော့ကလပ်အသင်းမှာလက်တွဲခဲ့မှုတဲ့ဂျရူးကိုအလိုရှိနေပြီးမီလန်ကိုခေါ်ယူဖို့ကြိုးပမ်းနေတာပါ။အင်တာမီလန်ဘက်ကဂျရူးအတွက်ပေါင်9သန်းနဲ့ခေါ်ယူဖို့ကမ်းလှမ်းမှုတွေပြုလုပ်ထားပေမဲ့နောက်ဆုံး9ပွဲမှာပရီးမီယာလိ5ဂိုးထိသွင်းထားတဲ့ဂျရူးကိုတော့လမ်ဘတ်ကရောင်းချသွားမှာမဟုတ်ဘူးလို့ဆိုတာပါ။ Tottenham Hotspur အသင်းကတော့ Chelsea မှာမရေရာပဲဖြစ်နေတဲ့နောက်ခံလူဇူမာကိုခေါ်ယူဖို့ရေပန်းစားလျက်ရှိနေပါတယ်26နှစ်အရွယ်ရှိတဲ့ပြင်သစ်နောက်ခံလူကိုတော့စပါတင်ကခေါ်ယူဖို့ကြိုးပမ်းနေသလိုနီးပြမော်ရီညိုကိုတိုင်ကကြိုက်တင်သက်သူလည်းဖြစ်ပါတယ်သူဟာ Chelsea မှာကင်တွယ်ခြင်းကလေးကဇူမာကို Premier League မှာပွဲထွက်ခွင့်ပေးခဲ့သူဖြစ်လို့ Tottenham Hotspur ကိုပြန်လည်ခေါ်ယူဖို့အလိုရှိနေတာပါ Chelsea ဘက်ကတော့ပြင်သစ်နောက်ခံလူအတွက်ပေါင်တန်း30ထိဈေးသက်မှတ်ထားတာလည်းဖြစ်ပါတယ် Manchester City အသင်းကတော့ Newcastle ကိုနိုင်ခဲ့တဲ့ပွဲမှာအင်္ဂလန် Premier League မှာ10ဂိုးနဲ့အထက်ကစားသမား9ဦးထိဂိုးသွင်းနိုင်ခဲ့ပြီဖြစ်ပါတယ်။ဒါဟာ City အသင်းအတွက်တော့ကစားသမား9ဦးကနေတရားသီတွင် Premier League 10ဂိုးထိသွင်းနိုင်ခဲ့သူစရင်ပါဝင်လာခဲ့တာပါ။ Manchester City အတွက်ဒီနေ့ရာသီအင်္ဂလန် Premier League သွင်းဂိုး80ကျော်တဲ့ Sergio Aguero, Gabriel Jesus, Raheem Sterling, Kevin De Bruyne နဲ့ Riyad Mahrez တို့က10ဂိုးနဲ့အထက်သွင်းနိုင်ခဲ့တဲ့သူတွေဖြစ်မှတ်တမ်းဝင်လာခဲ့တာလည်းဖြစ်ပါတယ်။ Arsenal အသင်းကတော့ Leicester City နဲ့ပွဲမှာထုတ်ခံခဲ့ရတဲ့လူငယ်ကစားသမားလေး Eddie Nketiah ရဲ့အနီးကပ်ကိုအယူခံဝင်လိုက်ပြီဖြစ်ပါတယ်။ FA ကတော့ကြမ်းတမ်းစွာကစားမှုအတွက်ဓာတ်ရဲ့အနီးကပ်ပြစ်ဒဏ်ကြောင့်3ပွဲပယ်ပြစ်ဒဏ်ချမှတ်ထားမှုကို Arsenal ဘက်ကလက်မခံဘဲအယူခံဝင်ခဲ့တာပါ။ Nketiah ကတော့အဲ့ဒီပွဲမှာလူစားဝင်လာခဲ့ပြီးမှထုတ်ပယ်ခံခဲ့ရတာဖြစ်ပြီး Arsenal ကတော့ပွဲအတွင်းမှာ Jamie Vardy ဖြစ်ရတဲ့နိုင်ရှင်3သက်ကအယူခံဝင်ထားတာလည်းဖြစ်ပါတယ်။ Arsenal အသင်းရဲ့ကွင်းလယ်ကစားမအိုဇေးကတော့ရာသီအိုမှာကလပ်အသင်းနဲ့လမ်းခွဲပွဲရှိနေပြီးတူရကီနဲ့အမေရိကန်ကိုပြောင်းရွှေ့ပွဲရှိတယ်လို့ဆိုပါတယ်။ Agent ဖြစ်သူရဲ့အဆိုအရ32နှစ်အရွယ်ရှိတဲ့ Germany ကွင်းလယ်ကစားမဟောင်းကကလပ်အသင်းမှာပုံမှန်ကစားခွင့်မရတာကြောင့်အသင်းကနေထွက်ခွာဖို့ကြိုးစားနေတယ်လို့ဆိုတာပါ2021ခုနှစ်မှာစာချုပ်သက်တမ်းကုန်ဆုံးတော့မဲ့အိုဇေးကတော့တူရကီနဲ့အမေရိကန်ကသူ့ရဲ့နောက်ထပ်ပြောင်းရွှေ့မဲ့လိပြိုင်ပွဲတွေဖြစ်တယ်လို့ဆိုခဲ့တာပါ။ Juventus အသင်းကလည်း Arsenal ရဲ့တိုက်စစ်မှု Alexander Lacazette ကိုခေါ်ယူဖို့ဆွေးနွေးမှုတွေပြုလုပ်နေပါတယ်။ အီတလီမီဒီယာတွေမှာဖော်ပြချက်အရ Juventus ကနာပိုလီရဲ့တိုက်စစ်မှုမီလစ်ကိုခေါ်ယူဂျိုးပန်းမှုကမအောင်မြင်ခဲ့တာကြောင့် Lacazette ကိုခေါ်ယူဖို့ကြိုးပမ်းလာတာဖြစ်ပြီးသူ့ကိုအရခေါ်ယူသွားပွဲရှိတယ်လို့ဆိုတာပါ။ Arsenal အသင်းကတော့ပြင်သစ်တိုက်စစ်မှုကိုရောင်းထုတ်ပွဲမရှိဘူးလို့သတင်းတွေမှာဖော်ပြထားပေမဲ့ Juventus ကတော့ယူရိုတန်း60လောက်ထိပေးပြီးခေါ်ယူဖို့ကြိုးပမ်းနေတာပါ။ Sheffield United အသင်းကတော့ Norwich City ရဲ့လူငယ်ကစားမခန့်ဝဲကိုပေါင်10သန်းနဲ့ခေါ်ယူဖို့လုပ်နေပါတယ်22နှစ်အရွယ်ရှိတဲ့အင်္ဂလန်လူငယ်ကစားမကိုတော့ Tottenham Hotspur, Newcastle နဲ့ Arsenal အသင်းတွေကခေါ်ယူဖို့စိတ်ဝင်စားတယ်လို့ဆိုတာပါဒါပေမဲ့ Sheffield အသင်းက Norwich အသင်းနဲ့ဆွေးနွေးမှုတွေပြုလုပ်ခဲ့ပြီးနောက်ပေါင်10သန်းနဲ့မကြာမီချိန်တွင်အရခေါ်ယူဖို့ရှိနေလို့ Norwich City ကတန်းဆင်းသွားခဲ့ရပါကအဲ့ဒီအပြောင်းရွှေ့ကတေချာပေါက်ဖြစ်လာတော့မှာဖြစ်ပါတယ်တခါ RB Leipzig အသင်းကလည်း Timo Werner ရဲ့နေရာမှာအစားထိုးဖို့ Salzburg ရဲ့ကိုရီးယားတိုက်စစ်မှုချန်းကိုခေါ်ယူလိုက်ပါတယ်24နှစ်အရွယ်ရှိတဲ့ကိုရီးယားတိုက်စစ်မှုကိုတော့ပိုင်ရှင်တူတဲ့ Leipzig အသင်းကသူတို့ရဲ့ RB Salzburg အသင်းကနေပဲပေါင်10သန်းနဲ့ခေါ်ယူခဲ့တာပါ Leipzig အသင်းကတော့နောက်ထပ်ပြင်ဆင်မှုအနေနဲ့မိုနာကိုရဲ့နောက်ခံလူဘင်ဂျာမင်ကိုတရားသီငှားနဲ့ခေါ်ယူနိုင်ခဲ့တယ်လို့ Manchester City ရဲ့ Angelino ကိုလည်းနောက်ထပ်တရားသီအငှားခေါ်ယူနိုင်ဖို့သဘောတူညီမှုရထားပြီးဖြစ်ပါတယ်ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးခဲ့တာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ခြင်းနဲ့ကြည့်ရှုခြင်းတော့ UK Matchday ရဲ့ Facebook နဲ့ YouTube Channel တွေကို Follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပါရစေအားလုံးကိုကျေးဇူးတင်ပါတယ်ဗျ